ဝါတော်တယ်မတရားပြမတရားအထုတ်နေပါတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကဘက်ကတိုင်းတူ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 ဂီရိမြို့မှာသူလည်းပဲအရှိဝါတော်မေဒီကနေနဲ့ပြောစေအရှိနဲ့အနောက်လို့ပြောနော်အရှိဝါတော်နဲ့အနောက်ဝါတော်မြတ်စွာဘုရားနဲ့တော့အဝေးကြီးပေါ့အဝေးကြီးပြင်မဲ့လည်းပဲနုရောတာကတရားတွေကိုဆင်ခြင်ပေါ့အများကြီးမှာအထုတ်လိုက်တာနော်စခြင်းကနေ စာချင်းမှတပါးကျန်တဲ့ချင်းကတော့နတ်စတော့နော်ဇတိုင်မပြတ်ဘူးအထုံးနေတဲ့အိမ်မတန်ပြင်းထန်တဲ့ဝိရိယနဲ့ပါအထုံးနေတာ59ရက်တိုင်တိုင်ရေရဆက်ဆက်အထုံးလာတဲ့ချိန်မှကြတော့အနုရောဒာရဲ့စိတ်ထဲမှာကြံစီစိတ်ကူးတစ်မျိုးပေါ်လာပြန်တယ်အဲ့ဒီကြံစီစိတ်ကူးမျိုးကယွယွအာဟုသောတော်မဟုတ်ဘူးမဟာပုရိသတ်မြင့်မြတ်သောယောက်ျားတို့ရဲ့ဝိတ္တစိတ်ကူးမျိုးပေါ်လာတယ် နံပါတ်တေကလောကုတ္တရာတရား၉ပါးသည်အလိုနည်းသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာပဲပြည့်စုံမယ်အလိုကြီးသောပုဂ္ဂိုလ်တဏ္ဍာမှာပြည့်စုံမလားမပြည့်စုံဘူးလားဟောသောတာပတ္တိမေသောတာပတ္တိဘုဒ္ဓကဒါကမိမေတကဒါကမိဘုနာဂါမိမေအနာဂါမိဘုအရဒမေအရဒဘုနိဗ္ဗာန်ဆိုတဲ့လောကုတ္တရာတရား၉ပါးကအလိုကြီးသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပါမလား မဖြစ်ပါဘူးအလိုနဲ့တဲ့ပုဂ္ဂိုလ်တဏ္ဍာမှာပဲဖြစ်မယ်တဲ့အနုရောဒာကြံစီမိသွားပြီနာပါနေလောကုတ္တရာတရား၉ပါးဆိုတာကယောင်ရဲသောပုဂ္ဂိုလ်မှာပဲပြည့်စုံမယ်မယောင်ရဲသောပုဂ္ဂိုလ်စီမှာမပြည့်စုံနိုင်ဘူးတဲ့အနုရောဒာနာပါနေလည်းပဲကြံစီမိသွားပြန်ပြီနာပါတော့လောကုတ္တရာတရား၉ပါးဆိုတာ ပဝဉ္ဇင်သိစိတ်မြင်တတ်သောပုဂ္ဂိုလ်မှာသာပြည့်စုံနိုင်တယ်အပေါင်းအဖော်နဲ့နော်အာယုန်နဲ့နေသောပုဂ္ဂိုလ်ဒီမှာမပြည့်စုံနိုင်ဘူးလောကုတ္တရာတရား၉ပါးကအပေါင်းအဖော်နဲ့အာယုန်နဲ့နေသောပုဂ္ဂိုလ်စီမှာပြည့်စုံလားမပြည့်စုံဘူးလားပြည့်စုံဘူးပဝဉ္ဇင်ကဖော်တဲ့ဟဲလည်းပဲမရှိဘူးဘေးကအာယုန်အတွင်းကအာယုန်လည်းပဲမရှိသောပုဂ္ဂိုလ်မှာသာပြည့်စုံနိုင်တာ၃ချက်ရှိသဖြင့်နော် ကျန်တဲ့ဟာကလည်းလည်းလည်းသာမာတတိသမာဓိသမာဝါယမတတိကောင်းသောပုဂ္ဂိုလ်မှာသာကိန်းနိုင်တယ်လောကုတ္တရာတရား၉ပါးတွေတတိကျင်းသောပုဂ္ဂိုလ်မှာမကိန်းနိုင်ဘူးလောကုတ္တရာတရား၉ပါးဒီဝိရိယကောင်းသောပုဂ္ဂိုလ်မှာသာကိန်းနိုင်တယ်ဝိရိယကျင်းသောပုဂ္ဂိုလ်ပြင်းသောပုဂ္ဂိုလ်မှာမကိန်းနိုင်ဘူးဒီနေရာမှာလောကုတ္တရာတရား၉ပါးမှမဟုတ်ပါဘူး ပစ္စုပန်စီးပွားရေးဥစ္စာဒနာရှာဖွေတဲ့နေရာမှာလည်းပဲဒီနေရာမှာအကြောင်းဝင်လာအကြောင်းဝင်လာရှင်ဝေယရဏဥစ္စာဆရာကဝိရိယကောင်းတဲ့ပုဂ္ဂိုလ်ရဲ့လက်ထက်မှာလာနိုင်လားမနာနိုင်ဘူးလားနာနိုင်တာပေါ့နော်ဝိရိယမရှိအပြင်းနဲ့ဆိုလို့ရှိရင်ဥစ္စာဒနာဒီဝိရိယရဏတွေကလာပါမလားမလာဘူးနော်နံပါတ်6 လောကုတ္တရာတရား၉ပါးဆိုတာကတမာတိရှိသောပုဂ္ဂိုလ်တွေမှာဒါကိန်းနိုင်တယ်တမာတိမရှိသောပုဂ္ဂိုလ်တွေမှာမကိန်းနိုင်ဘူးနော်ပစ္စည်းဥစ္စာဆိုတာကလည်းပဲရှားဖွေရုံတမယ်နဲ့ပြည့်စုံပါမလားစုဆောင်တတ်ဖို့ထိန်းသိမ်းတတ်ဖို့စောင့်ရှောက်တတ်ဖို့လိုလားမလိုလားလိုတယ်ဒါကြောင့်လည်းမြန်မာဆရာပြောမှာနော်8ပေါက်ဖာကောရှားတော့ရှားတယ်နော် ไอ้กาป่องနေတယ်ဆိုရင်ဘာကောက်တယ်လို့ပဲပြည့်ပါမလားပြည့်ပါမပြည့်ဘူးဒီနေရာဘာလို့လဲဆိုလို့ရှိရင်တမာတိထိမ့်သိမ်းစောင့်ရှောက်တဲ့နေရာမှာဝိရိယတော့လိုမယ်တမာတိတော့လိုမယ်လောကုတ္တရာတရား၉ပါးဆိုတာကလည်းပဲကောင်းတော့တမာတိဒီငြိမ်မှုရှိသောပုဂ္ဂိုလ်မှာဒါပြည့်စုံနိုင်တယ်မကောင်းတော့ပုဂ္ဂိုလ်မှာမပြည့်စုံနိုင်ဘူး၆ခုရှိသော်ဘီနံပါတ်9 လောကုတ္တရာတရား၉ပါးဆိုတာကပညာရှိသောပုဂ္ဂိုလ်မှာဒါကိန်းနိုင်တယ်ပညာမဲ့သောပုဂ္ဂိုလ်မှာမကိန်းနိုင်ဘူးဘာပညာလဲဝိပဿနာပညာဘာပညာလဲဝိပဿနာပညာကိန်းသောပုဂ္ဂိုလ်ရှိသောပုဂ္ဂိုလ်မှာဒါလောကုတ္တရာတရား၉ပါးကိန်းနိုင်တယ်နော်ဒီနေရာမှာလောကုတ္တရာဆိုတာကလည်းပဲနော်လောကဥတ္တရာလောကဆိုတာက တတလောကတင်္ဂရာလောကဩကာသလောကမြတ်စွာဘုရားကအဲ့ဒီလောက၃ပါးစလုံးမှလွန်မြောက်ပြီလားမလွန်မြောက်လားလွန်မြောက်တယ်နော်
ဘယ်လောကမှာလွတ်တယ်လဲအကိပြိုင်မှာအမေခံရတယ်ဆိုလို့ရှိရင်ဖြင့် tada loka tengkara loka okada loka bong sure okada loka pogo tarawa sure tengare tada loka yona pibye kwa ne pibye pibye niyare tengkara loka kane lodaga loko tara erilo loko tara dia kuwa sura ka pinya shido pogo mada kei nende eri pinya ka lebe nesa doka nata laka nago shu nende wipadana nyan pinya shido pogo mada kei nende Anuro dae seku a adi kona kuma beta biwa nara du sebu guna ina wu. Sebu guna ina ka jara mia swa pia a shi wado wa ni ma ta binyu da nyan ne. Sen jen jila de che o nuro dae ga ma puli da wite de chan si ni wa la. Tu kona kuba chan si na ne nara de kutu ma chan si na na wu tu pen ba ni de o ta wa ka e nyan. တလောက်ပဲဆောက်နိုင်တာကိုမြတ်စွာဘုရားကမြင်လိုက်တဲ့အချိန်မှာမြတ်စွာဘုရားကတကူတော်နဲ့ရှင်တို့တို့တားရဲ့ရှင်မောင်မှာကြွားရောက်ရှိပြီးတော့ရလာပါတယ်ကြွားရောက်လာတဲ့ခါကျတော့ယန္တန်ကြီးကနောက်မြတ်စွာဘုရားချိန်ပြီးရောက်နိုင်တယ်ဆိုပြီးမှနေရာချင်းချင်းကိစ္စကိုမြင်လိုက်လှောက်ထားတာရှိပါတယ်အဲဒီမှာသရဏတော်ပြည့်တဲ့ကာလချက်တာနှုတ်တော်တာ ငါရဲ့ခြေသားတန်စီကြတဲ့ခုနကုသလုံးကြီးအပြင်မှာနံပါတ်၈ခုမြောက်ဆိုတာရှိသေးတယ်။လောကုတ္တရာတရား၉ပါးသည်ပပ္ပိသတရားကနမရှိလဲ၃ပါးနေချက်တရားကနမရှိလဲနေချက်တရား၃ပါးတဏ္ဍာဒိဋ္ဌိမာနပါပ္ပိသတရားနေချက်တရားတဏှာပြေတဏ္ဍာဒိဋ္ဌိမာနတုံးပါကင်းရာလောကုတ္တရာကင်းရာနိဗ္ဗာန်မွေလျော်သောပုဂ္ဂိုလ်မှာပဲကိန်းနိုင်တယ်။လောကုတ္တရာတရား၉ပါးသည်ပပ္ပိသတရားနဲ့တဏ္ဍာဒိဋ္ဌိမာ
ဒိဋ္ဌိမာနာတဏ္ဍဒိဋ္ဌိမာနာရှိနေတယ်ဆိုလို့ရှိရင်လက်ကောတာတရားကလာပါမလားမလာဘူးလို့အဲ့ဒီလိုနော်ရှေခုမြောက်မြတ်စွာဘုရားကဟောပြလိုက်တဲ့ခါကျတော့မြတ်စွာဘုရားဟောပြလိုက်တဲ့တရားတော်အတိုင်းအနုရောဓကဆက်လက်ကြည့်ဖို့ကိုယ်ပွားများအားထုတ်ပြီးခါလာတရားဒုတိယမျက်လည်းမရပါလေနော်နေတော်ကမမြတ်စွာဘုရားကဟိတောတကံဘိက္ခုမမတာကနာဒိဗ္ဗစက္ခုကာနယတိတံနုရောတောจิตายะတို့ငါ၏တပည့်ယဟတို့တွင်ဒိဗ္ဗစက္ခုအရာနဲ့ပဲဒိဗ္ဗစက္ခုအရာနဲ့ပတ်သက်ပြီးတော့ဣဒရယာတုကိုချီးမြှောက်ရမယ်ဆိုလို့ရှိရင်ဖြင့်အနုရောဓာကိုဣဒရယာတုချီးမြှောက်ပါသည်